အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဇက် online money action channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကတော့ကျွန်တော်ဒီ Wochu ဆိုတဲ့ဒီ software တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒီ software ရဲ့မှာကျွန်တော်ဘယ်လိုတွေဝင်ရှောက်ရတာလဲဆိုတော့ဒီကောင်ကဒီမှာ video ကြည့်ရမယ် video ကြည့်ဆိုတာကသူကဒါ YouTube ကြည့်လို့ရเนาะ video လိုက်ကြည့်ပဲကြည့်ပြီးကျွန်တော်တို့သူပြရတဲ့ဒီ quality လေးတော့ level လေးတတ်မှတ်ရရတယ်ကျွန်တော်တို့ကဒါဒီတရက်ကိုဆိုလို့ရှိရင်ကိုကြည့်နေတယ်လို့ကျွန်တော်တို့ငွေရှောက်ရတယ်ပေါ့เนาะဒီ software လေးထဲမှာကျွန်တော်တရက်ဆိုကျွန်တော်မြန်မာငွေနဲ့ဆိုလို့ရှိရင်2000နီးကျော်ပေါ့เนาะအခုဒီဒေါ်လာပေါက်ဈေးနဲ့ဆိုလို့ရှိရင်အဲ့လိုတိကျွန်တော်တို့ငွေရှောက်ရတယ်ပေါ့เนาะဒါဆိုတော့ကျွန်တော်ဒီ software တွေကိုကျွန်တော်ပြောမိနေတယ်ဒီ software တွေကိုကျွန်တော်ဝင်တော့ကြည့်လိုက်အောင်ပါခင်ဗျာဆိုတော့ဝင်ကြည့်မှတော့လာခဏတော့ software တွေပါကြည့်ခံပြီးတော့ညနေကြာနော်โอเคမြန်လိုက်โอเคဒါဆိုလို့ရှိရင်တော့ဒါဒီ software လေးဝင်လာပြီပေါ့နော်ဒီ software လေးဒါဆိုလို့ရှိရင်တော့ဒါဒီမှာပြထားတဲ့ဟာတွေဒါသူ့ရဲ့ဒါငွေထုတ်လို့ရတဲ့ဒါကတ်တွေပေါ့နော်ထိုင်းဖန်လေးနဲ့ထုတ်လို့ရတယ်သူက 2 money နဲ့ထုတ်ရပေးပင်နဲ့ထုတ်ရကိုကြိုက်ရင်ထုတ်လို့ရပေါ့နော်အခုလောဆယ်ဒါသူပြရတဲ့ဒါ bonus ပေါ့ဒီ bonus ယူပေးလိုက်ပါဒါဆိုကျွန်တော်ဒီစက်ကြောင်လေးနှိပ်လိုက်ပါโอเคဒါဆိုကျွန်တော်လည်းဒါ bonus ပေါ့ဒါ$2ပေါ့နော်$2ရတယ်ပေါ့နော်ပြီးရှင်းတော့ကျွန်တော်ဒီဘက်မှာအဆုံးမရှိရတဲ့ဗီဒီယိုဆိုတာလေးကျွန်တော်နှိပ်ပေးလိုက်ပါပုံစံမှာသူလက်ညှိုးလေးထိုးပြနေကြတယ်ကျွန်တော်နှိပ်လိုက်ပါပြီးရှင်းတော့ဒါသူပြရတဲ့ဒီမှာ400ပေါ့နော်ဒါသူကဒေါ်လာ400ပြောပြန်ပြီးတော့ယူပေးလိုက်ပါဒါဆိုပြီးပြီဒါဆိုကျွန်တော်ဒီဗီဒီယိုကြည့်တော့မှာပေါ့နော်တော့ဒါသူ YouTube ကြည့်လို့ပဲเนาะသူကဒါဒီကြောင်ညာ YouTube မှာဆိုရှင်ဒါ YouTube short လေးကြည့်ရတာပေါ့เนาะဒါဆိုရှင်တော့သူကဒါ YouTube နဲ့ဒါတူတူပဲပေါ့เนาะသူ့ဗီဒီယိုကြည့်ရတာပဲเนาะโอเคကြည့်လိုက်မယ်YouTube short မှာဆိုရင်သူကဒီတိုင်းပဲเนาะ There once was a ship that put to sea and the name of the ship was a billion ရှိပါတယ်ဗီဒီယိုကြည့်ပြီးလှည့်လို့ရတယ်ဒါဆိုလှည့်ကြည့်လိုက်မယ်ပေါက်မလဲပေါ့နော်โอเคကျွန်တော်ကဒါဗီဒီယိုမကြည့်တော့ပါဘူးတော်တော်ဒီဗီဒီယိုကရှေ့အောင်မှာဆိုလို့ပေါ့နော်ကျွန်တော်ဗီဒီယိုမကြည့်ရဖြစ်တဲ့အတွက် our clean ဆိုတာနေပါမိတ်ဆွေတို့ဒါဘယ်သူကဆယ်ကနှစ်ပေးနေတယ်ပေါ့ဆယ်ကတညာတစ်ခါကြည့်ပြီးတစ်ခါပြန်နှိပ်လို့ရတယ်ပေါ့နော်ကျွန်တော်ကမကြည့်တော့ပါဘူးအဲဒီဒီဘက်မှာရောက်တာတော့ခုနကတော့ data ပေါ့သူ့ဒါကွန်ပစ္စည်းလေးပေါ့နော်ဒါမဲဖောက်ဝေးတယ်တော့အဲ့လိုပေါ့နော်ခြားဘာမှတော့မဟုတ်ပါဘူးပြည်ရှင်ဒီမှာကတ်အောင်နော်ကောက်ရပါရှိမလဲဆိုတော့ကျွန်တော်ဒီမှာဒီထိုင်းနိုင်ငံမနေလို့ဆိုရင်ဒါအဆင်ပြေတယ်ပေါ့နော်ဒါဒီ2 money နဲ့ဒါငွေသူ့ရဲ့ဒါငွေထုတ်ရရတယ်ပေါ့နော်သူ့ရဲ့ဒါ coin လေးသတ်မှတ်တာလေးဖြစ်ရင်ထုတ်ရရတယ်ပြီးရှင် SCB ဘဏ်ဆိုတာရှိတယ်ဘဏ်နဲ့ကျွန်တော်ထုတ်ရတယ်ဒီပေးပေးတော့ပေးပေးဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒါ$15ပေါ့နော်ဒါတရက်ထဲမှာဒါလုံးဝရှာလို့ရတယ်အိမ်မှာဖိတ်မယ်ကိုယ်တငယ်ချင်းနဲ့ဖိတ်ခေါ်ပြီးတော့လေတော့ဖိတ်ရုံနဲ့ဒါဒီမျိုးမှာရှာလို့ရတယ်ပေါ့နော်တစ်ချက်ကြည့်လိုက်တော့မီဆူကဒါဘာလဲဆိုတော့ဒါသူက coin တစ်နေ့တစ်ခါပေါ့နော်သူက coin လေးသူကတရက်ကိုသူက40ပေးတယ်အဲ့ဒါကျွန်တော်တို့ယူမယ်ဆိုလို့ရှိရင်တော့ဒါဟောဒီ check in ဆိုရတယ်လေပါဒါဆိုရင်ကျွန်တော် coin က$3000နဲ့440ရိုက်ပေါ့နော်โอเคတရက်ဆိုင်ပွဲဒါဒီတရက်ပဲပေါ့နောက်တစ်ရက်ကျရင်ကျွန်တော်ဒါတခါဝင်ယူရတယ်ပေါ့နော်ပြီးရှင်တော့အောက်မှာ daily coin ဆိုအဲ့ဒါအထားပေါ့နော်ခုနကဥစ္စာပဲငွေထုတ်တဲ့ပိုင်းရပြီကျွန်တော်တို့ဒါဒီတခြားဗီဒီယိုကြည့်ဆိုနေကျွန်တော်ဒါသူပေးရတဲ့ game တွေကျွန်တော်ဒါ like down ပြီးတော့လေဒါဆော့လို့ရတယ်ဆော့ပြီးတော့သူပေးသူတတ်မှတ်တဲ့ level ရအောင်ဆော့မယ်ဆော့ပြီးရှင်ဒါ coin ထက်ရမယ် coin ထက်ရပြီးရှင်ဒါ coin ပြည့်ပြီဆိုတာသူပေးပေးနေသူကဒါကျွန်တော်ဒါထုတ်လို့ရပြီပေါ့နော်2 minute ရှိနေ2 minute နဲ့ထုတ်ရပြီပေါ့နော်โอเคဒီနေ့ပဲဒီ game လေးမှာငွေရှာတဲ့ပညာဒီလောက်ပါပဲခင်ဗျာကျွန်တော်ဒါပြန်ပြီးလာရှင်းလုပ်ဝေးတာပေါ့နော်โอเคဒီနေ့ဗီဒီယိုဒီလောက်ပါပဲခင်ဗျာကျွန်တော်ရဲ့ channel မှာကျွန်တော်ဗီဒီယိုတွေကိုတရက်ချာဒီလိုမျိုးငွေရှာလို့ရတဲ့အပ်တွေကိုမျက်တင်ဆက်ပေးကြမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို subscribe နှိပ်ခဲ့ပြီးတော့နှိပ်ခဲ့ပြီးကျွန်တော်ကတောင်းဆိုပေးရစေခင်ဗျာโอเคအားလုံးကိုကျေးဇူးတင်ပါတယ်